မင်္ဂလာပါရှင်စပုတ်ပီဒီရဲ့မြန်မာမှာကြိုဆိုလိုက်ပါရစေ2024ခုနှစ်ဇွန်လ18ရက်နေ့အင်္ဂါနေ့အတွက်နောက်ဆုံးရပြည်တွင်းသတင်းများကိုတင်ဆက်ပေးပါရမရှင်သတင်းကောင်းစဉ်ကနေဒီတောင်စခန်းပြန်လည်ထိန်းချုပ်ရန်ထိုးစစ်ဆင်လာတဲ့စစ်ကောင်စီကိုချင်းကာကွယ်ရေးတပ်တိုက်ခိုက်မောင်တော်မြို့နယ်ရှိစစ်ကောင်စီရဲ့လက်ကျန်တပ်စခန်းများမှာနေကြာဆောင်ရဲတပ်ဖွဲ့ဝင်များအေးအေးထန်အလံဖြူထောင်လက်နက်ချအညံ့ခံလို့တော့လဲစစ်ကောင်စီအရာရှိများကတာစီနေတဝဲမျိုးပေါ်တွင်ပြည်သူများကို VPN စစ်ဆေး၍ငွေတောင်းနေတဲ့စစ်ကောင်စီတပ်သားများကိုတတိပေးဖောက်ခွဲတိုက်ခိုက်မှုစစ်သားတအူသေးဆုံးအဆရှိတဲ့တဲ့တွေကိုတင်ဆက်ပေးကြပါမယ်ဥစွာကနေဒီတောင်စခန်းပြန်လည်ထိန်းချုပ်ရန်ထိုးစစ်ဆင်လာတဲ့စစ်ကောင်စီကိုချင်းကာကွယ်ရေးတပ်ကတိုက်ခိုက်လိုက်တဲ့တဲ့တင်ကိုတင်ဆက်ပေးကြပါရစေ။ချင်းပြည်နယ်တီးတိမ်မြို့နယ်ရှိကနေဒီတောင်တပ်စခန်းကိုစစ်ကောင်စီကပြန်လည်ရရှိရေးထိုးစစ်ဆင်လာတဲ့အတွက်ရမန်နေ့ဇွန်လ18ရက်နေ့ကတိုက်ပွဲဖြစ်ပွားခဲ့ကြောင်းချင်းတရင်ရင်းမြစ်ကပြောဆိုပါရစေ။အဆိုပါကနေဒီတောင်တပ်စခန်းကို2023ခုနှစ်နိုဝင်ဘာလမှာပြည်သူ့ကာကွယ်ရေးတပ် PDF ဆိုလန်ကတိုက်ခိုက်သိမ်းပိုက်ထားခြင်းဖြစ်ပါရစေ။သူစဉ်ကကနေဒီတောင်တက်စကန်ရှိစစ်ကောင်စီအရာရှိအပါအဝင်တပ်ဖွဲ့ဝင်များလက်နက်ခဲယမ်းများချင်းကာကွယ်ရေးတပ်ကတင်ပိုက်ရရှိခဲ့တာဖြစ်ပါတယ်။အဆိုပါတက်စကန်ကိုတော့စစ်ကောင်စီကယခုနှစ်ဇွန်လ18ရက်နေ့မှာစစ်ကောင်စီကပြန်လည်ပြီးထိုးစစ်ဆင်လာခြင်းဖြစ်တယ်လို့ဆိုပါတယ်။မနေ့ညနေပိုင်းမှာတီးတိမ်ဘက်ကနေစကားစအယောက်တရာလောက်ဖြစ်မဲ့ခက်မှန်းအင်အားစစ်ကြောင်းထိုးလာတယ်။အဲဒီကနေဒီတောင်ဘက်ကိုလာတာပေါ့။ကနေဒီတောင်မရောက်ခင်မှာချင်းကာကွယ်ရေးတပ်ပေါင်းစုတွေကသွားတိုက်တာပေါ့။အဲဒါကြောင့်စကားစအကြအဆုံးရှိတယ်တဲ့။ဆိုပြီးချင်းတရင်ရင်းမြစ်ကပြောပြပါရယ်။အတိအကျတော့မသိသေးဘူး။ဒီမနေ့မှာဆိုရင်ဒေတာကန်နေသူတို့ဘာသာစကားနဲ့ရှိတဲ့ဟာတချို့တွေကကနေဒီတောင်မှာစကားစအထိုင်ချပြီးပြန်လဲထိန်းချုပ်ပြီးအဲဒီလိုမျိုးနဲ့ဒီမနေ့မှာတီးတိမ်ဘာသာစကားနဲ့ရှိတဲ့ဟာတွေရှိတယ်ဆိုပြီးတရင်ရင်းမြစ်ကပြောပြပါရယ်။ PDF ဆိုလန်တပွဲကချင်းညီနောင်ဖွဲ့ဝင်ဖြစ်ပြီးမေလာကုံပိုင်းကတီးတိမ်မျိုးပေါ်ရှိစစ်ကောင်စီတများကိုချင်းညီနောင်ကတိုက်ခတ်ရမှာပါဝင်ခဲ့တာလည်းဖြစ်ပါရယ်ရှင်။ဆလပီမောင်တော်မြို့နယ်ရှိစစ်ကောင်စီရဲ့လက်ကျန်တပ်စခန်းများမှာနေကြာဆောင်ရဲတပ်ဖွဲ့ဝင်များအေးအေးထန်အလံဖြူထောင်လက်နက်ချအညံ့ခံလို့တော့လဲစစ်ကောင်စီအရာရှိများကတားဆီးနေတယ်ဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါရစေ။ရခိုင်ပြည်မောင်တော်မြို့နယ်ရှိစစ်ကောင်စီလက်ကျန်စခန်းများကနေကြာဆောင်ရဲတပ်ဖွဲ့ဝင်များအရခတ်တက်တော်အေးအေးထန်လက်နက်ချအညံ့ခံလို့ကြတော့လဲတပ်ဖွဲ့ဝင်များကိုအထက်လူကြီးအရာရှိများကတားဆီးနေကြကြောင်းမောင်တော်မြို့နယ်ရှိနာကကမိသားစုဝင်များထံကသိရှိရပါရစေ။အေးအေးထန်ကိုလက်နက်ချရန်လာရောက်ညှိနှိုင်းတဲ့အောက်ခြေနေကြာဆောင်ရဲတပ်ဖွဲ့ဝင်တွေကိုစစ်ကောင်စီအထက်အရာရှိများကပါရိုက်ပြီးလက်နက်မချရန်ပြောဆိုကြောင်းနကခမိသားစုဝင်များထံကသိရှိရပါတယ်။နေချားဆောင်ရဲတပ်ဖွဲ့ဝင်တွေကစစ်တိုက်ဖို့မောင်တော်သွားတာမဟုတ်ပါဘူး။တရားဥပဒေစိုးမိုးရေးအတွက်လုံခြုံရေးယူဖို့သွားတာပါ။စစ်တိုက်ချင်တာမဟုတ်ဘူး။အထက်ကအမိန့်အရသာမဖြစ်တာလို့တိုက်နေရတာပါ။တေဖို့ကိုအားလုံးကကြောက်နေကြတယ်။အေးအေးကိုတိုက်လို့လည်းနိုင်မှာမဟုတ်ပါဘူး။ဒါကြောင့်အထက်လူကြီးတွေနဲ့အေးအေးစီမှလက်နက်ချအညံ့ခံဖို့ညှိနှိုင်းတာတွေရှိတယ်။အထက်အရာရှိတွေကလက်နက်မချဖို့ပြောတယ်။ညီနိုင်တဲ့ရဲတပ်ဖွဲ့ဝင်တွေကိုပားရိုက်ပြီးပြန်လွှတ်လိုက်တယ်။စစ်မတိုက်ချင်တဲ့နာကခတပ်ဖွဲ့ဝင်တွေအများကြီးပဲအခုဘလို့လုံးရမလဲမသိဘူးဆိုပြီးနာကခမိသားစုဝင်တို့ကပြောပြပါရယ်။မြန်မာပြည်ဘက်ကိုထွက်ပြေးရန်ပြင်ဆင်နေကြတဲ့နေချားဆောက်ရဲတပ်ဖွဲ့ဝင်များလည်းမောင်တော်မြို့နယ်မှာအများကြီးရှိနေတာဖြစ်ပြီးစစ်ကောင်စီအရာရှိများကထွက်သွားခွင့်မပြုကြောင်းနဲ့အားလုံးကအေးအေးရဲ့ပြစ်ခတ်ဖမ်းဆီးခြင်းခံရမည်ကိုလည်းစိုးရိမ်နေကြတယ်လို့သိရှိရပါတယ်။မောင်တော်မှနေလို့အဆင်မပြေတော့ပါဘူး။စစ်လည်းမတိုက်ချင်ကြတော့ဘူး။အလံဖြူထောင်ရင်လည်းအေးအေးပြစ်ခတ်ဖမ်းဆီးမှာကိုစိုးရိမ်နေကြတယ်။မြန်မာပြည်ဘက်ကိုထွက်ပြေးခြင်းတဲ့သူတွေတပုံကြီးပါပဲ။ထွက်ပြေးဖို့ကလည်းမလွယ်ပါဘူး။အခုမောင်တော်မှာရဲတပ်ဖွဲ့ဝင်တွေနဲ့စစ်တပ်ကြားမှာပဋိပက္ခတွေဖြစ်နေကြတယ်တချို့ကထွက်ပြေးမယ်တချို့ကအလံပြူထောင်မယ်အရာရှိတွေကအလံပြူထောင်ခွင့်မပြုဘူးဆိုပြီးနောက်ကကမိသားစုဝင်နောက်ထပ်တူကပြောပြပါရယ်အရခတ်တက်တော်အေးကအင်တာဗျူးများနဲ့ထုတ်ပြန်ချက်တိုင်းမှာရခိုင်ပြည်တွင်းကစစ်ကောင်စီတရင်တပ်ဖွဲ့ရဲတပ်သားများအနေနဲ့အ мян ဆုံးလက်နက်ချအညံ့ခံပါကအသက်ချမ်းသာရမည်လို့လည်းပြောဆိုထားတာဖြစ်ပါရယ်အေးအေးရဲ့ပြောဆိုချက်ကိုမောင်တော်နောက်ကကရဲတပ်ဖွဲ့ဝင်များမှလက်ခံယုံကြည်ကြပြီးထွက်ပြေးအလံပြူထောင်ရန်စီစဉ်မှုတွေရှိနေတော့လဲစစ်ကောင်စီအရာရှိများကဒါစီပိတ်ပင်မှုတွေကိုကြုံနေရကြောင်းနာဂကမိသားစုဝင်များကဆိုပါရယ်လက်နက်ချအညံ့မခံတဲ့စစ်ကောင်စီတပ်ဖွဲ့တရင်များအားလုံးကိုအရခတ်တက်တော်အေးကထိုးစစ်ဆင်တိုက်ခိုက်သွားမှာဖြစ်ပြီးမောင်တော်မျိုးတွေကိုဝင်ရောက်တိုက်ခိုက်သိမ်းပိုက်တော့မည်ဖြစ်ကြောင်းအေးကဇွန်လ16ရက်နေ့မှာတတိပေးကြေညာထားပါရယ်ရှင်
ဆလဘီတဝဲမြို့ပေါ်မှာပြည်သူများကို VPN စစ်ဆေး၍ငွေတောင်းနေတဲ့စစ်ကောင်စီတပ်သားများကိုတတိပေးဖောက်ခွဲတိုက်ခိုက်မှုစစ်သား2ဦးသေဆုံးသွားတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါမယ်။ဒီနေ့တိုင်းတိုင်းတဝဲမြို့ပေါ်မှာပြည်သူများကို VPN စစ်ဆေး၍ငွေတောင်းခံနေတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုတတိပေးဖောက်ခွဲတိုက်ခိုက်ခဲ့ရမှာစစ်သား2ဦးသေဆုံးခဲ့ကြောင်းလောင်းလုံး PDF မှာတာဝန်ရှိသူတဦးထံကသိရှိရပါတယ်။ဇွန်လ18ရက်နေ့နေ့7နာရီချိန်ခန့်မှာတဝဲမြို့လေကောင်ရှိအုတ်ကားကြီးလမ်းစုံမှာမိုင်းတလုံးမော်တော်ပြေခဲ့ပြီးမှမိုင်းတလုံးထောင်ထားခဲ့တာဖြစ်ပြီးမိုင်းလာရှင်းတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုဖောက်ခွဲတိုက်ခိုက်ခဲ့ရမှာတဦးသေဆုံးခဲ့ကြောင်းဒုတိယမိုင်းတလုံးကိုအကြမ်းဖက်စစ်သားများကရှာဖွေတွေ့ရှိခဲ့ပြီးဖောက်ခွဲရှင်းလင်းလိုက်ကြောင်းသိရှိရပါတယ်။သူတို့မိုင်းလာဖြုတ်တဲ့အချိန်ကိုဖောက်ခွဲခဲ့တာပါ။အခုလိုတိုက်ခိုက်တာကမြို့ထဲမှာနေတဲ့ပြည်သူတွေကိုစစ်မှုထမ်းဥပဒေနဲ့အလိုမတူပဲစုဆောင်ထားတာ VPN အကြောင်းပြပြီးလမ်းစုံလမ်းကွာနဲ့ဂိတ်တွေမှာစစ်ဆေးပြီးသုံးသိန်းနဲ့ပြန်ထုတ်ခိုင်းတာတွေအတင်ရဲလာလို့ကျွန်တော်တို့မြို့ရင်းလှုပ်ရှားမှုတွေပြုလုပ်တာဖြစ်ပါတယ်။ပြည်သူတွေကိုတော့ထုတ်ပြန်ချက်မှာပါတဲ့အတိုင်းအန္တရာယ်မဖြစ်အောင်ကိုယ်နဲ့မသက်ဆိုင်ပဲမတင်ကားစရာအထုပ်ပိုးတွေကိုသွားမထီးဖို့ဝေးဝေးကရှောင်ရှားဖို့နဲ့စစ်ကောင်စီတက်ဆွဲရနေရာတွေနဲ့ဝေးဝေးနေဖို့ပြောကြင်ပါတယ်ဆိုပြီးလောင်းလုံး PDF မှာတာဝန်ရှိသူတဦးကပြောဆိုပါတယ်။အဆိုပါတိုက်ခိုက်မှုကိုတော့လောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့လောင်းလုံးဘက်ကဖာနဲ့ဒေါင်းညီနောင်စစ်ကြောင်းမှမြို့ပြပျောက်ကြားတပ်ဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့များအနေနဲ့စီရေးပြမှတ်များကိုအချိန်မရွေးတိုက်ခိုက်သွားမှာဖြစ်ပြီးတဝဲမြို့ရဲမှာလည်းလမ်းများပေါ်မှာဖြစ်စေစစ်ကောင်စီတပ်ဆွဲရာစခန်းအနီးဝန်းကျင်မှာဖြစ်စေမတင်ကားစရာမြည်သည့်အထုပ်အပိုးမြည်သည့်အိမ်မျိုးကိုများကိုနဲ့မသက်ဆိုင်ပဲတွားရောက်ထိတွေ့ကင်တွေ့ခြင်းမပြုလုပ်ကြပါရဲ့စစ်ကောင်စီတပ်သားများစစ်ကောင်စီတပ်ဆွဲရာနေရာများနဲ့ဝေးဝေးရှောင်ရှားကြပါရဲ့လာလုံး PDF မှာတာဝန်ရှိသူတဦးကအသိပေးပြောဆိုထားပါတယ်ရှင်ဒီကနေ့2024ခုနှစ်ဇွန်လ18ရက်နေ့အင်္ဂါနေ့အတွက်နောက်ဆုံးရပြည်တွင်းသတင်းများကိုစပုတ် PDF မြန်မာမှတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျွန်မကတော့သတင်းတင်ဆက်သူနော်ရီမွေးဖြစ်ပါတယ်ရှင်။